ကျမနာမည်သစင်ပါရှင်ကျမအသက်ကတော့28နှစ်ရှိပါပြီမြန်မာကပါရှင်ရန်ကုန်တိုင်းမော်ဝီမြို့နယ်မှာနေပါတယ်ကျမအထက်တန်းဖြည့်ပြီးတော့မိသားစုကိုထောက်ပံ့ဖို့အတွက်ကျွာတဲ့ကဥရှုဝင်ဒီပစ္စည်းအလုပ်ရုံမှာအလုပ်လုပ်ခဲ့ပါတယ်စီးရင်ကလည်းလုပ်အဖြစ်ဝါးသီးတွေလည်းတင်ရပါတယ်ဝါးတနီ3000လောက်ကိုလည်းရှင်မေးလောင်းပေးရပါတယ်ကျမရဲ့အခြေအနေရန်ဆိုးသွားလာတာကြောင့်ဒီတိုင်းဆက်နေတရောမှာပဲဆိုပြီးတော့အလုပ်ရှင်ကအကြောင်းကြားပြီးအလုပ်ထွက်ခဲ့ပါတယ်2ရက်3ရက်လောက်နေတော့အလုပ်ရှင်ကကျမရှိကိုချိန်ချောက်ဆောင်ပို့ခဲ့တဲ့ရှင်စီးရင်တွေအရန်ကွာနေတယ်သူရှိတဲ့ရန်ကုန်ရုံးကိုစီးရင်လာရှင်ပေးရမယ်ဆိုပြီးတော့ပြောပါတယ်ချင်းရှင်ဖို့ရောက်သွားတဲ့အချိန်မှာဝန်ထမ်းတွေဘယ်သူမှရှိမနေခဲ့ပါဘူးနေ့ကိုတော့ပို့ပြီးခိုင်းမှုအတွက်ကြောင်းလို့ငါပြန်ခေါ်လိုက်တာဆိုကျမကိုသူပြန်ပို့ဖို့အစီအစဉ်မရှိဘူးဆိုပြီးမတရားကြံတယ်အဲ့ရနေတဲ့ဆင်သူ့ရဲ့အလုပ်ရုံကျမကိုပြန်ပြီးပို့ခဲ့ရင်တော့ကိစ္စအောင်ဖို့ရလဲသူချိန်ချောက်ပြီးပြောထားတယ်ရှင်ကျမလည်းဘဲမှမထွက်ရဘူးပေါ့နော်ရွာထဲမှာတရင်ညီသွားအောင်ကျမလက်ထက်ယူဖို့ကတိပြုခဲ့တကယ်တမ်းကတော့လင်ခဲ့အောင်ပါရှင်မနေ့ဆို9နာရီခွဲလောက်နဲ့လှုပ်စားလို့ရညဘက်ဆို12နာရီတနာရီတစ်ချက်လောက်မှအေးရတယ်အစားတော့ဆိုရင်လည်းကျမအဲ့လိုမျိုးဝါလင်အောင်စားရဲဆိုတာမရှိဘူးအလုပ်ရှင်ကခေးထွက်သွားတဲ့အချိန်ကျမညဆောင်အမင်းနေမကောင်းဖြစ်နေလို့ဆိုပြီးတော့အကူကြီးတောင်းပြီးတော့အဲ့ဒီအလုပ်ရုံကနေထွက်ပြေးခဲ့တယ်ရဲစကောင်သွားပြီးတော့ချိန်ချောင်းမှုတွေအများကြီးကြားရတာနေဝန်ကြီးရဲ့အကူကြီးပေးမှုနဲ့ကျမမှုခွင့်ခဲ့ပါတယ်ရှင်ဥရှုံရဲ့အဖမ်းခံရပါတယ်ဒါပေမဲ့အမှုမပေးတဲ့အချင်းထောင်မှာဆုံးသွားလို့အမှုပိတ်သိမ်းခဲ့ရပါတယ်လက်စာရဲရဲ့အလုပ်ပြုတ်သွားပါတယ်2022ခုနှစ်မှာလင်းလက်ကျဲအဖွဲ့ကို IGN နဲ့အကူအညီနဲ့ဝင်ရောက်ခဲ့ပါတယ်။လူကိုယ်မှုအကြောင်းကိုအသိပညာပေးဖို့ကျမရဲ့အတွေ့အကြုံတွေကိုစာပြီးဝေမျှဖြစ်ခဲ့ပါတယ်ရှင်။ကျမရဲ့နာကျင်မှုတွေကိုရည်ရွယ်ချက်အဖြစ်ပြောင်းခဲ့ပါတယ်။ဒီအမှုပြီးသွားတဲ့နောက်ပိုင်းရွာရဲလူတွေကျမရှိကိုအကူအညီလာတောင်းခဲ့ပါတယ်။အကြမ်းဖက်ခံရတဲ့မိန်းကလေးတယောက်အမှုခွင့်ကိုကူညီခဲ့တယ်။နောက်တော့အဲ့ဒီကောင်မလေးကကျွလွန်သူနဲ့ပြန်လည်ညှိနှိုင်းခဲ့တဲ့အတွက်ကျမစိတ်တော့မကောင်းခဲ့ပါဘူး။ဒါပေမဲ့ကျမအကူအညီပေးခဲ့တာကိုတော့မရတတ်ခဲ့ပါဘူးရှင်။ကျမဘဝကိုပြန်လည်တည်ဆောက်ဖို့ဆက်ချုပ်လုပ်ငန်းကိုတင်ယူခဲ့ပါတယ်။ IGN ရဲ့ပတ်ပိုးမှုဖြင့်ဆိုင်ရောင်းဝယ်လုပ်ငန်းကိုငွေကျပ်25သိန်းဖြင့်စတင်ခဲ့ပါတယ်။ချစ်လအတွင်းမှာအဲ့ဒီလုပ်ငန်းကသိန်း100အထိတိုးတက်လာခဲ့ပါတယ်။ NSN အဖွဲ့ဝင်ဖြစ်ခွင့်ရတာကျမအရင်ခုံယူပါတယ်။စိတ်ကွန်အားပေးတင်တဲ့လူကုန်ကူးမှုနဲ့ပတ်သက်တဲ့တင်နန်းတွေတက်ခွင့်ရတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်အဲ့ဒီတင်နန်းတွေကြောင့်လည်းကျမရဲ့ဒဏ်ရာတွေကိုကုစားနိုင်တဲ့အပြင်ဘဝကိုလည်းပြန်လည်တည်ဆောက်နိုင်ပါတယ်အခြားသူတွေယုံထနိုင်ဖို့လည်းကူညီပေးနေပါတယ်အချိန်ကကျမတိတ်ဆိတ်နေခဲ့ဘူးတဲ့ဒါပေမဲ့ကျမအခုထုတ်ပြောတယ်အချိန်ကကျမအသုံးချခံဖြစ်ခဲ့ဘူးတဲ့ဒါပေမဲ့ကျမအခုဥဆောင်တယ်ကျမရဲ့အိမ်မက်ကတော့စဆိုင်အကြီးဖွင့်ခြင်းနဲ့ဆန်လုံငန်းရှင်တယောက်လည်းဖြစ်ရှင်နေရှင်လူကုန်ကူးခံရတဲ့သူတွေကိုတတ်နိုင်တဲ့လောက်ကျမရဲ့ငွေနဲ့ကူညီပေးရှင်တယ်လူကုန်ကူးခံရတဲ့သူတွေဆိုတာအကူအညီပေးတဲ့သူတွေမရှိဘဝတွေပြန်လည်ထူထောင်ဖို့အတွက်များစွာအခက်အခဲရှိပါတယ်ဒါကြောင့်မို့ဆက်ပြီးကူညီပေးဖို့လည်းတောင်းဆိုပါတယ်ရှင်